အားလုံးပဲတခေရှုခရစ်တော်နာမ၌မင်္ဂလာပါဒီနေ့မှာတော့ကျမတို့တွေကဘာဦးကျန်းကိုတူတူကခြုံငုံလေ့လာသွားဖို့အတွက်ဖြစ်ပါတယ်ကဘာဦးကျန်းဆိုတဲ့ Genesis ဆိုတဲ့စကားလုံးက Subdurgent Version ကနေပြီးတော့မှယူထားပြီးမွေးဖွားပေးခြင်းမူလအစလို့အဓိပ္ပာယ်ရတာဖြစ်ပါတယ်ကဘာဦးကျန်းမှာအစပြုခြင်း၃မျိုးကိုတွေ့ရတာဖြစ်တယ်ပထမတစ်ခုကဖန်ဆင်းခြင်းမူလအစဖြစ်တယ်အဲ့ဒါကိုကဘာဦးကျန်းခန်းကြီး၁ကနေပြီးတော့မှ၉မှာတွေ့ရမယ်ပြီးတော့ဖယားသခင်ကနောအေးမိသားစုနဲ့ပြန်လည်ပြီးတော့မှအစပြုတ်ခဲ့တာကိုတွေ့ရတယ်။အဲ့ဒါကိုကဘာဦးကျန်းအခန်းကြီး30ကနေ7အထိမှာတွေ့ရမှာဖြစ်တယ်။ပြီးတော့ဖယားသခင်ကအာဗြဟံအဖြစ်အစပြုတ်ခဲ့တာကိုတွေ့ရတယ်။အဲ့ဒါကိုကဘာဦးကျန်း7ကနေပြီးတော့မှ90မှာတွေ့ရမှာဖြစ်တယ်။ကဘာဦးကျန်းကိုမောရှိရေးခဲ့တယ်လို့ကျွန်တော်တို့သိရတာဖြစ်တယ်။မောရှိကသူတော်မမွေးသေးတဲ့အချိန်ကအဖြစ်ပြက်ကိုဘလို့သိပြီးဘလို့ရေးနိုင်ခဲ့တယ်လဲ။အရင်တုန်းကလူတွေမှာစာမပေါ်ပေါက်ခင်ကစကားလက်ဆင့်ကမ်းတဲ့နီးကိုသုံးခဲ့ကြတာဖြစ်တယ်။ဒါကြောင့်မောရှိအနေနဲ့သူတော်မမွေးခင်ကအဖြစ်အပျက်တွေကိုသိပြီးတော့မှရင်းနိုင်ခဲ့တာပဲဖြစ်ပါတယ်။ကဘာဦးကျမ်းမှာဖယားသခင်ပြုတဲ့ဗသင်ညင်၉ခုရှိတဲ့အထဲကနေပြီးတော့ထင်ရှားတဲ့၄ခုအကြောင်းကိုလည်းပဲဖော်ပြထားတာကိုတွေ့ရတယ်။ဒီနေ့မှာတော့ကျမတို့တွေကဘာဦးကျမ်းထဲမှာဖော်ပြထားတဲ့ဖယားသခင်ပြုတဲ့ဗသင်ညင်၄ခုအကြောင်းကိုလေ့လာသွားမှာဖြစ်ပါတယ်။ခဏလောက်နှုတ်ကပတ်တော်သုသောက်ဆက်ကအနေရအောင်အသက်ရှင်သောဖခင်နှုတ်ကပတ်တော်ကိုပြည့်စုံပေးသောကြောင့်ကိုရောကိုကြည်စုတင်နေဒီနှုတ်ကပတ်တော်နားထောင်နေတော်သူရှိတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ဖခင်အလင်းပေးပါကိုရဲ့နှုတ်ကပတ်တော်ကိုနားလည်စေပါယေရှုခရစ်နာမကိုမြည်ပြီးသုသောက်ဆက်ကအနံပါ၏အာမင်ဗသင်ညင်ဆိုတဲ့စကားလုံးကိုတမန်ကျမ်းစာထဲမှာမကြာခဏတွေ့ရတာဖြစ်ပါတယ်လူလူချင်းပြုတဲ့ဗသင်ညင်ရှိတယ်လို့ဖခင်သခင်နဲ့လူပြုတဲ့ဗသင်ညင်ရှိတယ်ဖယားနဲ့လူပြုတ်တဲ့ဗသင်ညင်၉ခုရှိတယ်လို့လေ့လာရတယ်။အဲ့ဒီထဲကနေပြီးတော့မှကဘာဦးကျမ်းမှာထင်ရှားတဲ့ဗသင်ညင်၄ခုအကြောင်းကိုမှတ်တမ်းတင်ထားပါတယ်။ပထမဦးဆုံးဖယားသခင်ပြုတ်တဲ့ဗသင်ညင်ကကဘာဦးကျမ်းအခန်းကြီး၁မှာပါတယ်။ဧသည်ဥယျာဉ်မှာပြုတ်တဲ့ဗသင်ညင်ဖြစ်ပါတယ်။ကဘာဦးကျမ်းအခန်းကြီး၁အပိုက်ငယ်28မှာအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်မြတ်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှုပ်ရှားတတ်သောသရိုက်ဆန်အပေါင်းတို့ကို၎င်းအုတ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းကြီးပေးတော်မူ၏ဖယားသခင်ကလူကိုဖန်ဆင်းတဲ့ရည်ရွယ်ချက်ကအတီးတီးဖို့အောင်မြင်ဖို့နိုင်ဖို့အုတ်ဆိုးဖို့တဖြစ်ပါတယ်ဖယားသခင်ရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်မလို့လူကအပြစ်ထဲမှာကျဆင်းသွားတာဖြစ်တယ်အဲ့ဒါနဲ့ပဲဖယားသခင်ရဲ့လူအပေါ်မှာထားတဲ့အကျံအစီဟာလူရဲ့ဖယားစကားနားမထောင်ခြင်းကြောင့်အပြစ်ထဲမှာကျဆင်းသွားပြီးတော့မှပျက်စီးသွားတာပဲဖြစ်တယ်။စာရန်ဆိုတာကကျဆင်းသွားတဲ့ကောင်းကင်သမန်လူစီဖာကနေပြီးတော့မှဖြစ်လာတယ်။ဖယားကိုပုံကန်တဲ့ဖယားနဲ့ပြိုင်ချင်တဲ့သူဖြစ်တယ်။ဒါကြောင့်ဖယားသခင်ကစာရန်ကိုမြေကြီးကိုဆွဲချလိုက်တာပဲဖြစ်ပါတယ်။အခုစာရန်ကဖယားသခင်ရဲ့အစီအစဉ်ကိုလိုက်ဖြတ်နေတဲ့သူဖြစ်ပါတယ်။ဒါကြောင့်ဖယားရဲ့လူပေါ်မှာထားတဲ့အကြံအစီကိုလူကိုလဲ့စားခြင်းအဖြစ်အပြစ်ထဲမှာကျဆင်းအောင်သွေးဆောင်ပြီးတော့မှဖျက်ဆီးခဲ့တာဖြစ်ပါတယ်။စာရန်ကဘလောက်ပဲဖျက်ဆီးပေမဲ့ဖယားသခင်စီမှာနီးလန်းရှိသေးတယ်ဆိုတဲ့အရာကိုတွေ့ရတယ်။ဒါနဲ့ပဲဖယားသခင်ကနောက်ထပ်ဗသင်ညင်တစ်ခုကိုပြုပါတယ်။အဲ့ဒါကအာဒန်နိုက်ပြုသောဗသင်ညင်ဖြစ်ပါတယ်။ကဘာဦးကျမ်းခန်းကြီး၃အပိုက်ငယ်၅မှာတင်နဲ့မိမကို၎င်းတီဤအမျိုးအနွယ်နှင့်မိမဤအမျိုးအနွယ်ကို၎င်းငါသည်ရညိုးဖွဲ့စီမိသူသည်တီဤခေါင်းကိုကျိတ်လိမ့်မည်တင်သည်သူဤဖနှောက်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏ဒီနေရာမှာမွေစိုးအမျိုးနဲ့မိမအမျိုးအနွယ်ရံပက်ပြုတ်မယ်ဆိုတဲ့အရာကိုဖျားခင်ပြောထားတယ်ပြီးတော့မှမွေစိုးရဲ့ခေါင်းကိုကျိတ်မဲ့သူဟာမိမအမျိုးအနွယ်ကနေပြီးတော့မှပေါ်ထွက်လာမယ်လို့ဖျားသခင်ဗသိညင်ပြုတ်ခဲ့ပါတယ်စာရန်ကဖယားသခင်ရဲ့အကြံအစီကိုလိုက်ပြီးတော့မှဖျက်ဆီးပေမဲ့ဖယားသခင်စီမှာနောက်ထပ်နီးလန်းတဲ့စာရန်ကိုရှင်းဖို့အတွက်အစီအစဉ်ရှိတယ်ဆိုတဲ့အရာကိုတွေ့ရတယ်။စာရန်ကတကယ်တော့ရှုံးပြီးသားဖြစ်တယ်။ဒါပေမဲ့သူကစူးစမ်းပြီးတော့မှဖယားရဲ့အကြံအစီကိုဆက်ပြီးတော့မှဖျက်နေတယ်ဆိုတာကိုတွေ့ရတယ်။ဖယားကဒီမှာပြောထားပြီးမိမအမျိုးအနွယ်ထဲကနေပြီးတော့မှသူ့ခေါင်းကိုကျိတ်မဲ့သူပေါ်လာမယ်ဆိုတော့စာရန်ကမိမအမျိုးအနွယ်ကိုလိုက်ပြီးတော့မှဖျက်ဆီးဖို့စူးစမ်းတော့တာပဲဖြစ်ပါတယ်။ကဘာဦးကျန်းခန်းကြီး6ကိုရောက်လာတဲ့အခါမှာကဘာပေါ်မှာရှိတဲ့လူတွေကစာရန်နဲ့
ပေါင်းပြီးတော့မှဖရဲသခင်ရဲ့ရှေ့မှာညင်ညူးတဲ့ဒူးစရိုက်ကိုလှုပ်တယ်ဆိုတဲ့အရာကိုတွေ့ရတယ်။စာရန်ကဖရဲသခင်ရဲ့အစီအစဉ်ဖြစ်တဲ့မိမအမျိုးအနွယ်သူ့ရဲ့ခေါင်းကိုကျိတ်မဲ့သူမပေါ်လာအောင်လိုက်ပြီးတော့မှစူးစားပြီးနောက်ဆက်တာပဲဖြစ်ပါတယ်။လူတွေထဲကိုသူဝင်ဖို့စူးစားတယ်လူနဲ့ပေါင်းတယ်အဲ့ဒီထဲမှာလူတွေများစွာကစာရန်နဲ့ပေါင်းပြီးတော့မှဖရဲရဲ့ရှေ့မှာညင်ညူးတဲ့အကျင့်ကိုကျင့်တယ်စွာကိုတွေ့ရတယ်။ကဘာဦးကျန်းခန်းကြီး6အပိုင်ငယ်9မှာမြေကြီးပေါ်မှာလူအပြစ်ကြီးပြီသူဤစိတ်နှလုံးအကြံအစီရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတသက်ရှိကြောင်းကိုဖရဲသခင်သိမြင်တော်မူလင်ဒီနေရာမှာလူတွေကကြဆင်းသွားတဲ့ကောင်းကင်တမန်နတ်ဆိုးတွေနဲ့ပေါင်းပြီးတော့မှအပြစ်တွေလုတ်တယ်စိတ်နှလုံးအကြံအစီတွေကလည်းပဲအစင်မပြတ်စိုးညစ်ခြင်းတသက်ပဲရှိနေတယ်ဆိုတဲ့အရာကိုတွေ့ရတယ်။လူကကြဆင်းသွားတဲ့ကောင်းကင်တမန်တွေဖြစ်တဲ့နတ်ဆိုးတွေနဲ့ယောနောသွားပြီ။နတ်ဆိုးတွေနဲ့ပေါင်းသွားပြီဆိုတဲ့အရာကိုတွေ့ရတယ်။အဲ့ဒါနဲ့ဖရဲသခင်ကဒီလူတွေကိုကြည့်ပြီးတော့မှစိတ်ညစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ကဘာဦးကျန်းခန်းကြီး6ပိုင်ငယ်6မှာမြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏။ဒီလူတွေကိုကြည့်ပြီးဖရဲသခင်ကလူကိုဖန်ဆင်းတာတောင်မှနောင်တရတယ်ဆိုတဲ့အရာကိုတွေ့ရတယ်။စာရန်ကသူ့ရဲ့အပေါင်းဖော်နတ်ဆိုးတွေကလူတွေနဲ့ပေါင်းပြီးတော့မှအပြစ်တွေလုပ်နေတာကိုမြင်ပြီးတော့ဝမ်းသာတာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်သူ့ခေါင်းကိုကျိတ်မဲ့မိမအမျိုးအနွယ်ကိုသူဖျက်ဆီးလိုက်နိုင်ပြီဆိုပြီးတော့ဝမ်းသာနေတဲ့ချိန်မှာဖရဲသခင်စီမှာဖရဲအတွက်အသက်ရှင်မဲ့ဖရဲလူဆိုတာရှိနေတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒါကဘာလဲဆိုလို့ရှိရင် no a နဲ့မိသားစုဖြစ်ပါတယ်ကဘာဦးကျန်းခန်းကြီး6ပိုင်ငယ်8မှာ no a မူကခြောက်ရဖရားစိတ်တော်နဲ့တွေ့တော်သူဖြစ်သည် no a ကတော့တလောကလုံးမှာရှိရလူတွေနတ်ဆိုးတွေနဲ့ပေါင်းသွားပေမဲ့လည်းပဲဖရားသခင်ရဲ့ရှေ့မှာတည်တံ့ဖယ်ပြီးတော့မှအသက်ရှင်တဲ့သူဖြစ်တယ်ဖြောင့်မတ်တော်သူကဲ့သို့အသက်ရှင်တော်သူဖြစ်တယ်ဖရဲသခင်ရဲ့စိတ်တော်နဲ့တွေ့တော်သူဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်။တကယ်တော့တလောကလုံးနတ်ဆိုးနဲ့ပေါင်းသွားတဲ့အချိန်မှာနတ်ဆိုးနဲ့မပေါင်းဘဲနဲ့ဖရဲနဲ့တီးတက်နေဖို့ဆိုတာမလွယ်ပါဘူး။ဒါပေမဲ့နိုအီးကဖရဲဘက်မှာပြတ်သားစွာယက်တည်တယ်။ဖရဲသခင်ရဲ့ကြီးစိုးတော်ဟာနိုအီးကိုအဲ့ဒီလိုစိုးညစ်တဲ့ကာလမှာဖြောင့်မတ်တော်သူအဖြစ်အသက်ရှင်နိုင်ဖို့အတွက်ခေါ်အားပေးတယ်အစွမ်းပေးခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ်။တချို့အင်္ဂလိပ်ကျမ်းစာမှာဆိုလို့ရှိရင်ကဘာဦးကျန်းခန်းကြီး6ပိုင်ငယ်8ကိုဒီလိုရေးပါတယ်။ Noah found grace in the eyes of the Lord ဆိုပြီးရေးပါတယ်။အဓိပ္ပာယ်က Noah ဟာထာဝရဘုရားရဲ့ကြီးစိုးတော်ကိုတွေ့တယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်တယ်။ကြီးစိုးတော်ရဲ့အလုတ်လုတ်ခြင်းကိုဗဒင်ရှင်တက်မှာမှခံစားရတာမဟုတ်ပါဘူး။တကယ်တော့ဓမ္မဟောင်းခေတ်ကာလကတည်းကနေပင်လေအလုံးလုံးနေတာကိုမြင်တွေ့ရတာဖြစ်တယ်။ကြီးစိုးတော်ကတလောကလုံးကိုစာရန်ကအဆုံးအစွန်ထိဆွဲချသွားတဲ့အချိန်မှာစာရန်နဲ့မပေါင်းသွားဘဲနဲ့ဖရဲသခင်ရဲ့ရှေ့မှာပြတ်သားစွာယက်တည်နိုင်တဲ့အစွမ်းတကူဖြစ်ပါတယ်။ကြီးစိုးတော်ကသူများမိုးခိုင်းရီတောက်ရင်လိုက်ပြောမှမိုးခိုင်းရီတောက်တဲ့သူမဖြစ်ဘဲနဲ့ယိုယွင်းနေတဲ့ပတ်ဝန်းကျင်မှာပြက်ပြက်သားသားဖြောင့်မတ်တော်သူအဖြစ်ဆက်ပြီးတော့မှရက်တည်နိုင်စေတာပဲဖြစ်ပါတယ်။နောအီးရဲ့အသက်တာထဲမှာဖရဲသခင်ဘက်မှာပြက်သားစွာရက်တည်တယ်။အဲ့ဒါနဲ့ပဲဖရဲသခင်ကကဘာမြေကြီးကိုနောအီးမိသားစုနဲ့ဆက်ပြီးတော့မှအလုတ်လုပ်ဖို့အတွက်ကြံစီခဲ့တာဖြစ်တယ်။စာရန်နဲ့ကြဆင်းသွားတဲ့ကောင်းကင်တမန်နတ်ဆိုးတွေနဲ့ယောနောသွားပြီးဖြစ်တဲ့လူတွေအပြစ်ထဲမှာစိုးညစ်ပြီးတော့မှကျဉ်လည်နေတဲ့လူတွေနဲ့ဒီကဘာကြီးကိုရေလွှမ်းမိုးပြီးတော့မှဖျက်ဆီးဖို့အတွက်အစီအစဉ်ဆွဲရတော့တာပဲဖြစ်တယ်။အဲ့ဒါနဲ့ဖခင်ကနောအေးကိုသင်္ဘောဆောက်ခိုင်းတယ်။မကြခင်မှာဖခင်ကကဘာမြေကြီးကိုရေလွှမ်းမိုးပြီးတော့မှဖျက်ဆီးတော့မှဖြစ်ပါတယ်။နောအေးကိုဖခင်ဆောက်ခိုင်းတဲ့သင်္ဘောကဒီနေ့ခရစ်တော်ကိုပုံဆောင်နေတာပဲဖြစ်ပါတယ်။ဖခင်ကသင်္ဘောကိုဂေါဖရတစ်သားနဲ့ဆောက်ခိုင်းတယ်။ဂေါဖရာတစ်သားဆိုတာကရေစိတ်မဝင်နိုင်တဲ့တစ်သားမျိုးစားဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်။ခရစ်တော်ကတည်ခြင်းရေကိုအောင်တဲ့အရှင်ဖြစ်တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်။ပြီးတော့မှတင်ဘိုးကိုဖခင်ကသုံးဆင့်ဆောက်ခိုင်းတာဖြစ်တယ်။အမိုးပေါ်မှာပဒင်းပေါက်ရှိတယ်၊တကားပေါက်တစ်ပေါက်ရှိတယ်။အဲ့ဒါတွေအားလုံးဟာခရစ်တော်ကိုပုံဆောင်နေခြင်းပဲဖြစ်ပါတယ်။အဲ့ဒါနဲ့နောအီးကတင်ဘိုးကိုဆောက်ခဲ့တယ်။တကယ်လည်းပဲဖခင်ရဲ့အချိန်ကိုရောက်လာတဲ့ခါမှာ
ကဘာမြေကြီးပေါ်မှာကောင်းကင်ကနေပြီးတော့မှမိုးရွာသွန်းလာတယ်မြေကြီးတဲကနေလည်းပဲရေတွေထွက်လာတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒါနဲ့ကဘာမြေကြီးကရက်ပေါင်း40မရက်မနာမိုးရွာသွန်းတယ်ပြီးတော့မှရေလွှမ်းမိုးတာကတစ်နှစ်ကြော်ကြော်လေးကြာတယ်ဆိုတဲ့အရာကိုလေ့လာရတယ်နော်အီမိသားစုနဲ့တင်မောထဲမှာရှိတဲ့တိရစ္ဆာန်တွေဟာတကဘာလုံးရေနဲ့လွှမ်းမိုးပြီးဖျက်ဆီးခြင်းခံရပေမဲ့လည်းပဲတီဘင်းနဲ့လွတ်တယ်ဆိုတဲ့အရာတွေ့ရတယ်။ဒီနေ့ကျမတို့ကလည်းပဲခရစ်တော်ထဲမှာနေတယ်ဆိုလို့ရှိရင်စီရင်ခြင်းဘေးကနေလွတ်မှာပဲဖြစ်ပါတယ်။ရေလုံးမိုးပြီးနောက်ပိုင်းမှာဖခင်သခင်ကသူ့ရဲ့အစီအစဉ်ကိုနော်အေးနဲ့ဆက်ပြီးတော့မှအစပြုခဲ့တာပဲဖြစ်ပါတယ်။ကဘာဦးကျန်ခန်းကြီးကိုအပိုင်ငယ်73မှာဖခင်သခင်ကနော်အေးနဲ့ဗသင်ရှင်ပြုတယ်။ဗသင်ရှင်တတ်တဲ့အနေနဲ့တတ်တန့်ကိုပေါ်ထွက်စေတယ်ငါဤတက်တန့်ကိုမိုးတိုင်၌ငါထား၏ထိုတက်တန့်သည်မြေကြီးနှင့်ငါပြုသောဗသင်ကြီး၏တက်သည်ဖြစ်လိမ့်မည်။ဖခင်ခင်ကနော်ဤနှင့်ဗသင်ကြီးပြုတာဖြစ်တယ်။အဲ့ဒါကဘာလဲဆိုလို့ရှိရင်နောက်ပိုင်းကဘာမြေကြီးကိုရေလွှမ်းမိုးပြီးဖျက်ဆီးတာမျိုးမလုပ်ဘူး။လူသားတွေနဲ့ဖခင်ဖန်ဆင်းထားတဲ့တိရိစ္ဆာန်တွေကိုရေလွှမ်းမိုးပြီးဖျက်ဆီးတာမျိုးကိုမလုပ်တော့ဘူးဆိုတဲ့အရာကိုဗသင်ကြီးပြုတာဖြစ်တယ်။တက်သည်အနေနဲ့တက်တန့်ကိုဖခင်ကပေါ်သွင်းစေတာပဲဖြစ်ပါတယ်။ဒီလိုနဲ့ပဲဖခင်ခင်ကစာတန်ကိုသူ့ရဲ့လူနော်အေးနဲ့အနိုင်ယူခဲ့တယ်ဆိုတာကိုတွေ့ရပါတယ်။ဒီလိုနဲ့ရေလွှမ်းမိုးပြီးနောက်ပိုင်းမှာစာတန်ကလက်လျှော့သွားလားဆိုတော့လက်မလျှော့ပါဘူး။ဖခင်ရဲ့အကြံစီကိုဆက်ပြီးတော့မှဖျက်ဆီးနေတော့မှာပဲ။ကဘာမြေကြီးရေလွှမ်းမိုးပြီးနောက်ပိုင်းနော်အေးခင်ရဲ့နောက်ပိုင်းမှာလက်ဆိုးတွေကလူတွေနဲ့ဆက်ပြီးတော့မှရောနှောတယ်ဆိုတဲ့အရာကိုတွေ့ရတယ်။အဲ့လိုနဲ့လူတွေကဖယားသခင်ရဲ့အရည်ရွယ်ချက်နဲ့အကြံစီကိုစန့်ကျင်ဘက်ဖြစ်အောင်နတ်ဆိုးတွေကဆက်ပြီးတော့မှသူတို့ရဲ့အထဲမှာအလွတ်လုတယ်ဆိုတာကိုတွေ့ရတယ်။အဲ့ဒါနဲ့ပဲဖယားသခင်ကသူ့ရဲ့အကြံအစီကိုအကောင့်ထဲဖို့ဖို့အတွက်အာဗရာမ်ဆိုတဲ့လူကိုခေါ်ထုတ်ခဲ့တာဖြစ်ပါတယ်။အာဗရာမ်ကဖယားသခင်ရဲ့စကားကိုနားထောင်တော်သူဖြစ်ပါတယ်။အာဗရာမ်ကိုဖယားသခင်ကနောက်ပိုင်းမှာအာဗရာဟမ်ဆိုပြီးတော့မှနာမည်ပြောင်းပြီးတော့မှမဲ့ခေါ်ခဲ့တာပဲဖြစ်ပါတယ်။အာဗရာဟမ်နဲ့ဖယားသခင်ဗသင်ရှင်ပြုတဲ့အရာကိုကဗာဦးကျမ်းခန်းကြီး12ကနေပြီးတော့မှ15မှာတွေ့ရမှာဖြစ်တယ်။အဲ့ဒီထက်ကနေကဗာဦးကျမ်းခန်းကြီး12အပိုင်ငယ်1ကနေ3ကိုကျွန်မဖတ်ချင်တယ်။ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမီငါကောင်းကြီးပေး၍တင့်ဤနာမကိုကြီးမြတ်စေမီတင့်ဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်။တင့်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမီတင့်ကိုကျင့်စေတော်သူကိုငါကျင့်စေမီတဲ့အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ဖခင်ခင်ကအာဗရာဟမ်ကိုသူနေတဲ့နေရင်းပြီကနေပြီးတော့မှခေါ်ထုတ်ခဲ့တယ်သူ့ရဲ့အမျိုးသားချင်းပေါ့ဖော်ကနေပြီးတော့မှခေါ်ထုတ်ခဲ့တယ်အာဗရာဟမ်ကဖခင်သူ့ကိုဘယ်ကိုခေါ်သွားမလဲဆိုတဲ့အရာကိုမသိပေမဲ့လည်းပဲယုံကြည်ခြင်းနဲ့လိုက်ခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ်အာဗရာဟမ်ကိုဖခင်ကကောင်းကြီးပေးတယ်အာဗရာဟမ်အားဖြင့်လူမျိုးအပေါင်းဟာကောင်းကြီးခံရဖို့အကြောင်းဖခင်ကပြန်ပြီးတော့ဗသင်ရှင်ပြုတ်ခဲ့တာပဲဖြစ်ပါတယ်။ဖခင်စကားကိုနားထောင်တဲ့ဖခင်ရဲ့လူအာဗရာဟမ်အားဖြင့်ဖခင်ဟာစာတန်ရဲ့အကြံအစီကိုဆက်ပြီးတော့အနိုင်ယူခဲ့တယ်ဆိုတာကိုတွေ့ရတယ်။ကဘာဦးကျမ်းမှာဖော်ပြထားတဲ့ဗသင်ရှင်၄ခုကိုလေ့လာလိုက်တဲ့အခါမှာဖခင်ရဲ့ဘယ်သောအခါမှမရှုံးနိုင်တဲ့အကြံအစီတော်ကိုမြင်တွေ့ရမှာဖြစ်ပါတယ်။စာတန်ကရှုံးနိုင်ပြီသားဖြစ်ပါတယ်။ဒါပေမဲ့စာရန်ကဘယ်တော့အခါမှလက်မလျှော့ဘူးခေအဆက်ဆက်မှာဖခင်ရဲ့အကြံစီကိုဖျက်ဆီးဖို့အတွက်လှုပ်ဆောင်နေသူဖြစ်တယ်။သူ့ရဲ့ခေါင်းကိုကြိတ်မဲ့မိမအမျိုးအနွယ်မပေါ်လာဖို့အတွက်သူကခေအဆက်ဆက်မှာမိမအမျိုးအနွယ်ကိုရံပက်ပြုတ်ပြီးတော့မှဖျက်ဆီးခဲ့တယ်ဆိုတာကိုတွေ့ရတယ်။ဒါပေမဲ့ဖခင်ကလည်းခေအဆက်ဆက်မှာသူ့ဘက်မှာပြတ်သားစွာယက်တည်တဲ့သူ့လူတွေအဖြစ်စာရန်ကိုအနိုင်ယူခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဒီနိုဘတ်တော်ကိုနားထောင်နေတဲ့ကျမတို့ရဲ့အသက်တာထဲမှာလည်းပဲဖခင်သခင်ရဲ့အကြံအစီတော်ရှိတယ်။ဒါပြန်နဲ့ထဲမှာယန္တူစာရန်ကဒီနေ့ထိလည်းပဲအရှုံးမပေးသေးဘူး။သူ့မှာအချိန်ခဏပဲရှိတယ်ဆိုတာကိုသိတဲ့အတွက်ကြောင့်မလို့စာရန်ကအများကြီးစ조사ပြီးတော့မှကျမတို့ဟာဖခင်သခင်ရဲ့အကြံစီကနေပြီးတော့မှလွဲသွားအောင်လုပ်မှာပဲဖြစ်တယ်။ဒီလိုအချိန်မျိုးမှာပင်လည်းကျမတို့ဟာဖခင်သခင်ရဲ့အကြံစီထဲမှာပဲဆက်ရှိနေပြီးတော့မှစာရန်ကိုအနိုင်ယူတဲ့ဖခင်ရဲ့လူအဖြစ်ဆက်ပြီးတော့မှယက်တည်ဖို့အတွက်ဝိညာဉ်တော်ဖခင်ကဆက်ပြီးမဆာတော့မှဖြစ်ပါတယ်။
အယောက်ချင်းစီတိုင်းစာတိုင်းရဲ့ဆွဲချတဲ့နောက်ကိုလိုက်မသွားဘဲနဲ့ဖျားသခင်ရဲ့အကြံစီတော်ထဲမှာဆက်ပြီးရှိနေဖို့အတွက်ဒီနုကဘတ်တော်နဲ့ကျမတိုက်တွန်းခွန်အားပေးလိုက်ပါရစေ။ခဏလောက်ကျမတို့ရဲ့အသက်တာများကိုဆုတောင်းဆက်ကအနိုင်ရအောင်။အသက်ရှင်သောဖျားနှုတ်ကပတ်တော်အတွက်ကြည်စုတင်နေ။ဒီနေ့ကျွန်ုပ်တို့ရဲ့အသက်တာထဲမှာကိုရောဖဖျားသခင်ကြီးမားတဲ့ရွေချက်နဲ့အကြံစီတော်ရှိတယ်ဆိုတာကိုသိရတဲ့အတွက်ကြည်စုတင်နေ။ခေအဆက်ဆက်မှာကိုရောဖဖျားသခင်ဟာကိုရောလူတွေနဲ့စာရန်ကိုအနိုင်ယူခဲ့တယ်လို့ပဲဒီနေ့ခင်မှာလည်းပဲကျွန်ုပ်တို့ကိုတုံးပြီးတော့မှကိုရောဟာစာရန်ကိုဆက်ပြီးတော့မှအနိုင်ယူနေတယ်ဆိုတာကိုနားလည်ရတဲ့အတွက်ကြည်စုတင်နေ။အယောက်ချင်းစီတိုင်းကိုကိုရောဘက်မှာပြတ်သားစွာယက်တည်နိုင်ဖို့ဆက်လက်ပြီးတော့မှနှုတ်ကပတ်တော်နဲ့အစွမ်းခွန်အားကိုပေးတော်မူပါယေရှုခရစ်နာမကိုမြည်ပြီးအသက်တာအသီးသီးကိုဆက်ကပ်ပါ၏အာမင်အားလုံးပေါ်မှာဖျားသခင်ကောင်းကြီးရှိပါစေ။